မင်္ဂလာပါကျွန်တော်ဝင်းတန်းပါဖီတချိုးလို့လည်းခေါ်ပါတယ်ကျွန်တော်ဟာမန်လေးသားတယောက်ပါမြန်မာနိုင်ငံမှာပဲជីပင်းခဲ့ပါတယ်ကျွန်တော်ဟာငငယ်ကလေးကအင်ဂျင်နီယာတယောက်ဖြစ်ချင်းခဲ့ပါတယ်ကျောင်းမှာအိမ်မှာအချိန်တိုင်းမှာနှလုံးသားထဲမှာအင်ဂျင်နီယာလုပ်တွေကိုပဲအရင်စိတ်ဝင်စားခဲ့ပါတယ်ရက်စစ်ပစ္စည်းတွေဆက်ပစ္စည်းတွေဘယ်လိုဖွဲ့စည်းထားတယ်ဆိုတာဟာကျွန်တော်ကိုအရင